ထောင်း956ခုနှစ်2025ရ96ရက်ကောဇာတက္ကရာ1356ခုနှစ်ဒီဘောလ25ရက်2025ခုနှစ်ဖေဖော်ဝါရီလ25ရက်မန္တလေးတိုင်းဒေသကြီးပြည်ဦးလွင်ခရိုင်ပြည်ဦးလွင်မြို့နယ်အောင်ချမ်းသာရွာဓမ္မသာယာသာသနာစင်တာဓမ္မရတိမဟာဓမ္မတဘာဓမ္မယောနောကြီးအတွင်စင်ကျင်းပပြုလုပ်အပ်သည့် အထူးဓမ္မသဘင်အခန္ဓာ၌ရဟန်းတိုင်းဒေသကြီးတောင်းကလပ်မြို့နယ်မိဂညိတော်မြတ်များအမှုထားဖြင့်ဥက္ကမောင်းမြင့်တော်ကျွဲ့ကျွဲ့၌မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောစွမ်းအားကြီးမှမြတ်ဗုဒ္ဓ၏မျက်လုံးများအကြောင်းတရားဒေသနာတော် ဒီနေ့ညတော်သည်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့စွာအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကမ္ပံကောတိဟိမိအပမိယံကာလံကရုဏောတိတုကရာဏိ ခေရံကတောလောကဟိတယာနာထောနမောမံကာရုဏိကတတတယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည် ကပ္ပကောတိဟိပိဂရေကပါအေအတွက်တင်ချာတို့ဖြင့်တော်လဲအဘေမယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်မသောကာလံလေးအသင်ချေသိနေကပါရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားအလုံးငါအတိတုကရဏိဥ္စာအသက်ချေလက်အင်္ဂါ မေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုကြည်တိထားဝဲငါသွဲအစုအလွန်ခဲရင်တော်မူတော်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြုတ်ကုတ်အထုတ်တော်မူရသည်ဖြစ်ဖြစ်ခေရံလက်ချေမြလုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤပေမှန်းခြင်းသို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည် မဟာကရုဏိကတသတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာတသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလူလာတောင်းတကုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖျားအားနမောယုတိပြောင်းပြောင်းမံကိုလျော၍ ကရောယောကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသာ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 သ
ြာဗုဒ္ဓရဲ့အကြောင်းနဲ့ပတ်သက်ပြီးတော့ဒီကနေ့ညမှတ်သားနိုင်ယူကြရအောင်မြတ်စွာဘုရားကိုဂုဏ်ပြုတဲ့စကားလုံးနေတယ်မယ်စက္ခုမမျက်လုံးအမြင်ရှိတော်မူသောမြတ်စွာဘုရားလို့
ဒီခုံဘုတ်တစ်ခုပါတယ်အဲ့တော့တမန်အပြင်ကြည့်မယ်ဆိုမျက်စိဆိုတာလူတိုင်းရှိတာပဲဘာခုံပြုတ်စရာလိုတယ်လဲလို့ဆိုတွေ့တော့ကောင်းတွေ့တော့မိကြတယ်လူတိုင်းလူတိုင်းဟာမျက်စိနှလုံးရှိကြတာမွေးရပါမျက်စိရှိနေကြအဲ့တော့မျက်စိဘုရားကိုစက္ခုမာလို့ဆိုရဲခုံလူဝိဒေတာနဲ့ခုံပြုတ်ပြီးတော့ဆိုရလာအောင်ဘာတွေများထူချလို့လဲလို့မေးစရာရှိ ရသော်ဘုရားဟာမျက်လုံးတော်များရှိတယ်မျက်လုံးတော်များရှိတယ်ထူးခြားတဲ့မျက်လုံးတွေရှိတယ်လို့ဒီလိုဆိုလို့အဲထူးခြားတဲ့မျက်လုံးဆိုတော့ရသော်ဘုရားကိုဒီစက္ခုမာဆိုတဲ့ခုံဘုံနဲ့ပတ်သက်ပြီးတော့ဖွင့်ဆိုထားတဲ့ကျမ်းစာတွေထဲမှာရသော်ဘုရားဟာ မျက်စိ၅မျိုးရှိတယ်။တာမန်လူတွေကတော့မွေးရပါမျက်စိနှလုံး။ရသော်ဘုရားမှာမွေးရပါမျက်စိနှလုံးအပြင်အလုံးစုစုပေါင်းလိုက်ရင်ရသော်ဘုရားမှာမျက်လုံးတော်တော်မမျက်လုံး၅မျိုးရှိတယ်လို့ဒီလိုဆိုတော့ဒါကြောင့်ဝတ်စက္ခုမာဆိုတဲ့ပုဂ္ဂိုလ်ဖွင့်တဲ့အခါကျတော့ပင်စဟိစက္ခုဟိစက္ခုမာ။တာမန်ပုဂ္ဂိုလ်တွေနဲ့မတူဘဲနဲ့ ထူးခြားတဲ့မျက်လုံးတွေရှိတယ်။ငါးမျိုးရှိတယ်လို့ဆို။အဲ့တော့ဖခင်မှရှိတဲ့မျက်လုံးငါးမျိုးကိုရှေးဥစွာမှတ်ဖို့လို့ပေါ့။ဘာလို့လို့ဆိုတော့ဘုန်းကြီးတို့တွေရသော်ဘုရားရဲ့ဂုဏ်ကျေးဇူးတွေကြောင့်အကောင်းတဲ့အဆိုးအကြောင်းနဲ့အကျိုးခွဲခြားသိခွင့်ရကြတယ်။ လုံးတင်တာနဲ့မလုံးတင်တာတွေခွဲခြားသိခွင့်ရကြတယ်ကုသိုလ်အကုသိုလ်ခွဲခြားသိခွင့်ရကြတယ်အပြစ်ရှိတဲ့အလုပ်အပြစ်မရှိတဲ့အလုပ်တွေခွဲခြားသိကြရတယ်အဲ့ဒီဂုဏ်ကျေးဇူးတွေကိုအာယုံပြုပြီးတော့မြတ်စွာဘုရားဟာတို့တွေကိုလိုခွဲခြားဟောကြားနိုင်တာဟာတာမန်ပုဂ္ဂိုလ်တွေနဲ့မတူတဲ့ထူးခြားတဲ့မျက်လုံးပိုင်ရှင်ဖြစ်လို့ပဲလို့အဲ့တော့မြန်မာစာပေတွေထဲမှာလည်းပါဠိနဲ့ဆက်သွယ်ပ
ญาณบุญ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 
Namadega Manda Sakure Tamanduri Ludaishide Yalomyo Manda Saku Manda Sura Adasai Muyava Adasai Yalomshide Muyava Yalo Erago Manda Saku Lokor Pagari Yalombo Yomesu in Pagari Sakupo Todo Sabi Jangama Manda Saku Lutone Manda Saku Joya Pagari Yaloshide Namanika Barosa Deva Saku Deva Saku Sura Divine Eye Lu Divine Eye Sobira Namya Silu Tu Chare Abhinyinyam Yasi Tamiula Shire Pala Vira Niyava Shipshi Mien Nai Zwan Shire Kweni Re Ya Dauni Kweni Re Ya Gule Twin Pao Biro Mien Nai Zwan Shire Era Ro Tavata Chinsen Kuhu Chien Biro Srutra Zanthi Aum Sanya Pira Nauma Abhinyin Swan A Yashi Thare Pankuri Yaswafiyata Shira Mahu Yaswafiyaya Nisaniku Mata Biro Abhinyin Yare Pankuri Halebe Deva Sakhu Sura Shira Yaswafiyaya Niro Rabhapyate Shen Nuro Ramathimya Deva Sakhu Ayama Idare Vairu Ne Chijum Yausajan Khaar The Tiny Sajawala, the Tongu, Deva Sakuna Chinine Sajawala, the Tong Suraha, Sajawala, the Kuma. No,
မြေမောင်တောင်တစ်ခုကိုခြံရနေတဲ့ခုခေတ်နဲ့အလွယ်တကူပြောမယ်ဆိုရင်ကဘာဂျိုကြီးတစ်ခုပေါ့အဲ့ဒါလိုကဘာဂျိုကြီးပေါင်း1000ကိုကြီးနိုင်တယ်လို့ဆိုလို့မြေမောင်တောင်ရဲ့နတ်ပြေ၆ထိုင်ရဲ့လူပြေရဲ့ဆိုတဲ့သမုဒ္ဒရာ၄စင်းနဲ့ကျွန်းကြီး၄ကျွန်းဆိုတာတွေအပါအဝင်အဲ့ဒီလိုဟာကိုစัจ ကြည့်နိုင်တဲ့မျက်စိအဲ့ဒါကိုဒိဗ္ဗစက္ခုလို့ခေါ်တယ်ပေါ့နောက်တစ်ခုကနံပါတ်3ကပညာစက္ခုတယ်မြတ်စွာဘုရားမှာထက်မြက်တဲ့စူးရှားတဲ့အသိဉာဏ်ပညာရှိတယ်အဲ့ဒီအသိဉာဏ်ပညာဟာလည်းပဲမျက်လုံးတစ်ဖွဲဖြစ်သောကြောင့်ပညာစက္ခုလို့နံပါတ်3မျက်စိဟာလည်းရှိတယ်နံပါတ်4ကြတော့ဗုဒ္ဓစက္ခုဗုဒ္ဓစက္ခုဆိုတာ မြတ်စွာဘုရားမှာသာရှိနိုင်တဲ့ဉာဏ်ကိုဘုရားစကုလို့ခေါ်တယ်။အဲ့ဘုရားစကုဆိုတာတရားရည်ရဲ့အတွင်းစရိုက်တွေကိုနှိုက်နှိုက်ချွတ်ချွတ်သိနိုင်တဲ့အသိဉာဏ်။ဆိုတော့လူတယောက်ဟာပေါ်ရန်ကြည့်လိုက်မယ်ဆိုရင်လူစိုးလူကောင်းသိချင်မှသိမယ်။သူ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေတွေကိုမြတ်စွာဘုရားကလူကြည့်တာနဲ့ပဲစိတ်တွေကိုတပြိုင်နက်လူတယောက်ရဲ့စိတ် 16မျိုးခွဲခြားပြီးတော့သိနိုင်တယ်လို့ဒီလိုဆိုလိုတာပေါ့အဲ့ဒီလူတွေရဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အခြေအနေရရသူ့ရဲ့ဇယိုက်ဝါသနာအလေးအလာတွေကိုအားလုံးလူတွေမမြင်နိုင်တဲ့အရာတခုကိုခွဲခြားသိမြင်နိုင်တဲ့စွမ်းရည်တတ္တိရှိတဲ့ဘုရားစကုအာဒယာနုဒယာဉာဏ်နဲ့အိန္ဒြိယပရောပရိယတိဉာဏ်လို့ခေါ်တယ်အဲ့ဒီဘုရားစကုနဲ့ကြည့်ပြီးတော့မှမြတ်စွာဘုရားတရားတွေကိုတရားဟောတာ ဒါကြောင့်မို့ဘုရားဟောသမျှတရားဟာလူတိုင်းလူတိုင်းရဲ့နှလုံးသားကိုထိလို့ဟတ်ထိတယ်လို့ပြောတာပေါ့နော်နှလုံးသားတွေကိုရောက်သွားမြတ်စွာဘုရားဟောလိုက်တဲ့တရားလူတိုင်းလူတိုင်းဟာသဘောပေါက်နားလဲတော့ဘုန်းကြီးတို့တွေဟောတာလူတိုင်းတိုင်းရောက်ဖို့ရအလွယ်ဘူးဘုရားဟောတဲ့တရားကိုဟောလို့သာတလောက်ဖြစ်တာကိုယ့်ဟာကိုယ်ဆိုရင်ဘယ်ရမလဲဘာနဲ့ဥပမာတူတော့ဆိုရင် ကဲလုံးလေးတွေကောက်ပြီးလူအုပ်ကြီးတဲ့ကျဲလိုက်လို့ရှိရင်တော့အဲ့ဒါတယောက်တလေတော့မှမှာပေါ့အဲ့ဒါတော့ပဲရမယ်နော်မြတ်စွာဘုရားကတော့ပိဋကတ်မြောင်များစွာရဲ့စိတ်နှလုံးတွေကိုသိပြီးတော့သူ့လည်းထိသူ့လည်းထိသူ့လည်းထိဆိုပြီးတော့ရှိသမျှပိဋကတ်တွေကိုနှလုံးသားရောက်ပေါအောင်ဟောနိုင်တယ်ဆိုရင်တတိရှိဒါကိုဘုရားစကုလို့ခေါ်တာပေါ့နော်အဲ့ဒါလို့ နောက်တစ်ခုကတော့တမန္တစက္ခုတမန္တဆိုတာပဝန်းကျင်အာလုံးကိုအခြေအနေရရအာလုံးကိုသိနိုင်မြင်နိုင်တယ်မမြင်နိုင်တဲ့အရာဆိုတာတစ်ခုမှမရှိဘူးတပည့်ကြီးတန်ကြံတော်ကြီးကိုတမန္တစက္ခုလို့ခေါ်တယ်အဲ့တော့မြတ်စွာဘုရားမှာထူးခြားတဲ့မျက်လုံး၅မျိုးရှိတယ်အဲ့ဒါကိုဒီကနေ့မှာမန္တစက္ခုအကြောင်းလေးတစ်ခုပဲဟောပြီးတော့ နောက်ရကြမှာကျန်တာတွေကိုဆက်ဟောမှာပေါ့တရားတွေနဲ့မပြီးဘူးငားရလောက်ဟောရင်မှပို့ပြီးတော့ပြည့်စုံမှာပေါ့နော်ခုဒီနေ့တော့ရသော်ဗျာရဲ့မန္တဆက်ခုအကြောင်းလေးကိုဟောပြောမယ်ငကုံးကလည်းဒီမန္တဆက်ခုနဲ့ပတ်သက်ပြီးတော့လည်းမဟောပြောဘူးစာပေကျမ်းကလည်းတော်တော်များများဓာရီမပါဘူးဒီမန္တဆက်ခုအကြောင်းကိုပြည့်ပြည့်ဝဝရေးထားတဲ့ကျမ်းကတော့ สุลานิริตามหานิริตาလို့ခေါ်တယ်တကယ်တိမ်မြုပ်နေတဲ့ចန်းစာတွေထဲမှာရှိတယ်เนาะခေါရကနိကေလို့ဆိုတဲ့နိကေထဲမှာပါဝင်สุลานิริตามหานิริตาအဲ့ဒီចန်းထဲမှာထူးထူးခြားခြားတွေ့ရတယ်ပိဋကတ်တော်ပိဋကတ်သုံးပုံနေပဲဒီပြင်သုတ်တန်တွေမှာဒီဟာသိမ့်မပါအဲ့ဒီတနေရာမှာပါတယ်အဲ့ဒီចန်းစာ20ကတော်တော်ထူးခြားတယ် တော်တော်ထူးခြားတယ်သုတ္တနိဗ္ဗာန်ပါဠိတော်မှာလာတဲ့ထေကရာတွေကိုဖွင့်ဆိုတဲ့ကျမ်းတွေပဲသူကရှေးကြဆုံးထေကရာလို့လည်းပြောလို့ရတယ်သို့တော်ပါဠိတော်စင်းထဲမှာရှိတယ်ပေါ့အဲ့ဒီထဲမှာစကုမာဆိုတဲ့ပုဂ္ဂိုလ်ဖွင့်ပြီးတော့မန္တဆကုကနေစပြီးစကုတွေရဲ့အကြောင်းမြတ်စွာဘုရားရဲ့စွမ်းအားကြီးမားမျက်လုံးများအကြောင်းကိုရှင်းရှင်းကြီးဖွင့်ဆိုထားတာတော်ထူးထူးခြားခြားဖွင့်ဆိုထားတာရှိတယ်ပ
ြန်ရဲ့အဆိုမိတ်တွေက
the Chundiama, the Rongo two charaba. Uma want a good yama solution. Coco sa, sore. Said a date to Kunet. A bit of my jangan in my yearly yita, she did Coco sa. Coco sa, sora. Now that puvane, sore. Now that puvane, sore, Coco sa ne patabido. A bit of my tagarari, my bayeroso. Gata, gata, nudosanare. Low mira, a dread pulong yen, and malo mira, a dread pulong yen, no mule point. Bear jam, exception, nakure, ya. No, low mira, ne malo mira. Low mira, a baronzo. Magone, do say I did low mira. Magona, low milos in the say puya. Malo mira, a dread pulas a baron. Kudo gomu, low de and then a malo milos in the say puya. Lurima, nakuz alone puzzi, rat hachibe, no? Malodin, I go low me and let say poozy account. Toka yaw day. Lothin, I go malow me boo solution and say poozy account. Eddie Nakuz alone do it. Now not talk up, chit that day, sorry. Eddie Namugo that print. Todo, coop yore. Sula needy that maha needy that bali general. Dandia amusa the coo, tepi piota. Benny, I'm not that they miss you. Blanchard. Balay, let's say. Low yet than the Mapsip who's with it, Bomalay. Sip Pura. Oh, did a coot head. Erabane don't gain ye, don't know so. She a noodle rat doma. A noodle rat doma. She a noodle rat got. She thought he bought dry with shout eh. She viare. Debido ha. Sajawala de Tongu, Deva Sakune, Chinai, Ned. Governante Ale, Josa Atolu, the Didi, Viriari, Nyambia Nyari, Simji, Ned. Davi Melu, Debido, Kaneti, Kilida, Adwa, Gone, Sim, Mayo Devu. Tis a guy who shouted. Sendai Udra, Bab Yoronzo. Nasian Uroda, are it? Sajawala de Tongu. Deva Sakune, Chinai, ne, look, di, do we need a heart? Say piano in the gemmage. Oh, dear son, look, call. Say piano, need a guru, daddy, do we need a medwine? No? Or Chinai, eh, Ollie? Such a one at the tongue. Deva Sakune, Chinai, ne, look, guru, tenida, da mana, look, call it, guru, go, go, tenji, need it, the wobe, eh? And I go Madriva, eh? Gama the deed le gone, Josa le out of the Viriari le city, Pienari le city. Erelo Guro duinida, Otisa, Sipian Luenida, Vepsidate, Eda Lemaduinate. Pavilumia, Gilida, Adoariga, Macoyara lelo, Dilo duida, Coco Sapsinide. Or lower than a mepsetatiba. Sendari Bodra, top yard at the Vogu. A goody, Sula Nedi Daru, Mahanedi Daru, Janet Mate Yetaro. Doro two chari loop yaw. A gulewe, yes of yaye. Yaloni ne patabido. Di Mahanedi da Sula Nedi da Jamma Yetar. Mandasa kusune. The beggary Ludari Yashid, Yalone Padaviro, Yeda Tacheco, Madana Ujia. The Chama Dane Padavi Yetara, Meshida Laupe, no, Sham Tribu. Ero Kami, yes of Yaye Swan Achima, yes of Yaye, Yalumia, Sir Tim, Dingam Yushida Tim, Eddie Gam Yurega. Begadi Ludari Yanine, Manda Saku Lusur, Begadi Mialombo, no? A me muirungre a pala de Mialo. Eri Yasovia Ludi Yashi de Begadi Mialo, yes, swan out the diga, blow chimale. Tamavi Jimezo in a piale di Mialome, Shimalo tenave, no? Tenyama. She don't mule, Yasovia, don't Yaman dal Lutara, she did.
พระญาติหมုံนี่ตะลุเพ็ดเนาะเออเราရှင်မျက်မှန်พระญาဆိုပြီးတော့ရှိတယ်လीเออพระญาကိုမျက်မှန်လှူထားတာရှိတယ်ကုသိုလ်ရခြင်းလို့လှူတာလည်းဖြစ်မှာပေါ့เนาะတော်တော်လူငယ်လူရွယ်တွေကထင်ကောင်းထင်လိမ့်မယ်မြတ်စွာဘုရားလည်းမျက်မျက်စီမုံနေပြီ ਨੇ တူတယ်လို့အဲ့တော့မြတ်စွာဘုရားရဲ့ပကတိမန္တသက္ခုဆိုတာဘယ်လိုအခြေအနေရှိတယ်လဲဆိုတာပေါ့ဒီစာပေမှာရေးထားတာမြတ်စွာဘုရားရဲ့မန္တသက္ခုမှာတဲ့ တိချာလေးလာစစ်စစ်ပြီးကြည့်လို့ရှင်အယောင်၅မျိုးတွေ့နိုင်တယ်အစင်းအယောင်၅မျိုးရှိတယ်နော်အစင်းအယောင်၅မျိုးရှိတယ်၅မျိုးကဘာလို့ဆိုရင်အညိုအယောင်လဲတွေ့မယ်တဲ့နော်အဝါအယောင်လဲတွေ့နိုင်တယ်အနီအယောင်လဲတွေ့နိုင်တယ်အနက်အယောင်လဲတွေ့မယ်အဖြူအယောင်လဲတွေ့မယ်ဒါတမန်မျက်လုံးတွေကြည့်လိုက်ပေါ့ဘုန်းကြီးတို့ အရှနိုင်ငံသားတွေရဲ့မျက်လုံးကမျက်နဲ့ဝန်းဆိုပြီးတော့အနဲ့ရောင်ရှိတယ်လေလူတွေကလည်းအနဲ့ရှိတာဥရောပမျက်လုံးတွေကတော့အပြာကြီးတွေတချို့ကနီးကြောင်ကြောင်ရှိသေးတာအဲ့တော့မျက်စောပြားမျက်လုံးကတော့အဲ့လိုနီးကြောင်ကြောင်နဲ့လည်းမပါဘူးနော်နီးကြောင်ကြောင်လည်းမဟုတ်ဘူးအပြာရောင်လည်းမဟုတ်ဘူးဘလူးအိုင်းမဟုတ်ဘူးပေါ့မျက်စောပြားရဲ့မျက်နဲ့ဝန်းကနဲ့ရောင်အနဲ့ရောင်အဲ့ဒီမျက်နဲ့ဝန
အဲ့တော့ဖြူရောင်ရှိတယ်အနက်ရောင်အနက်ပြီးတော့အဖြူအဖြူပြီးတော့မျက်ခန်းလေးတွေမျက်သားလေးတွေလူတွေမှာမျက်ခွန်လေးတွေအတွင်းထဲကကြီးလိုက်မယ်ဆိုရဲအနီးရောင်နော်အနီးရောင်အဲ့ဒီထဲမှာမျက်လွှာကိုအုပ်ထားတဲ့အပေါ်ကမျက်နှာခမ်းသားလေးတွေကြတော့အဝါရောင်နောက်ပြီးတော့ ဒီမျက်တော်မွေးလေးတွေဟာအညိုရောင်တို့ဒီလိုလာသေးတာပေါ့နော်အဲ့ဒါလို့မျက်စောပြားရဲ့မျက်နာတော့ဟာမျက်လုံးတော့ဟာခုခေတ်လူတွေကတော့အတုခိုးကြသလားမသိဘူးမျက်လုံးကိုဆေးချယ်ကြတယ်လေအပေါ်ကနေပြီးတော့အညိုကွင်းလေးဖြစ်အောင်လဲချယ်တယ်အမျိုးကိုစုံတယ်မျက်လုံးတောင်ဆေးထည့်တယ်ဒီမှာဟဲ့ကြတယ်ဒါကတော့မျက်စောပြားဆေးထည့်ထားတာမဟုတ်ဘူးသူ့တဘာဝကွာအဲ့ဒါလို့လှလပပ တဘာဝကဖန်တီးပေးထားတာเนาะအယောင်၅မြို့ရှိတယ်တဲ့ရသဖျားရဲ့မျက်လုံးမှာအဲ့ဒီမှာအယောင်၅မြို့ကိုတစ်ခုစီရှင်းပြီးတော့ပြတယ်ကဟောရှင်းပြီးတော့ပြတယ်ကမျက်တောင်မွေးလေးတွေကိုကြည့်လိုက်တယ်မျက်စောပြားမျက်တောင်မွေးလေးတွေဟာတဲ့မဲမှောင်နေတဲ့အနက်မဟုတ်ဘူးတဲ့အညိုရောင်အညိုရောင်မှတော်တော်ကိုညိုတယ် ညိုးတယ်ဆိုတာကိုအင်္ဂလိပ်လိုကြတော့နီလာကိုအမြဲတမ်းသူကဘလူးလိုပဲပြန်ဘလူးဆိုတာအပြားရောင်ပဲเนาะအပြားရောင်ဆိုတော့မှောင်းနေတဲ့အနက်မျိုးမဟုတ်ဘူးပြာနန်းနန်းအနက်မျိုးဒီလိုဆိုလို့ရပေါ့เนาะအခုခေတ်လူတွေကသဘင်ဆိုးထားတဲ့ကမှောင်းနေတာပဲနက်နေအောင်ဆိုးတာမိသွေးကဲရောင်ဖြစ်အခုခေတ်တော့မပြောနဲ့တော့သဘင်တောင်အမျိုးမျိုးပြောင်းလို့ရ စေဆိုးလို့ကတော့ဟုတ်ကြအဖြူကသာတဘာဝပဲအဲ့ဒါမဆိုးဘဲနဲ့ရောက်လာတာအဖြူပဲရှိတယ်ကျန်တာတွေကတော့ဆိုးကြအဲ့တော့မျက်တောင်မွေးလေးတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်မျက်တောင်မွေးလေးတွေဟာနည်းနည်းအပြာရောင်တန်းနေတဲ့အညိုရောင်လေးတွေရှိတယ်တဲ့အလွန်လှပတဲ့ကြီးညိုဝယ်ရှိတဲ့တည်တည်ချာချာကြည့်လေကြည့်လို့ကောင်းလေဓာတ်တနေရ ဥမာပုတ်ဖတ်တမန္တန်အောင်မဲညိုဖွင့်တဲ့အလားသရတူတယ်အောင်မဲညိုဆိုတဲ့အပွင့်ကိုမြင်ဘူးတဲ့လူလည်းရှိမယ်မမြင်ဘူးတဲ့လူလည်းရှိမယ်ဘုန်းကြီးတို့အရအခေါ်နဲ့ပြောမယ်ဆိုရင်အောင်မဲညိုဆိုတာချုံနေနွယ်တွေပေါ်မှာပုတ်တတ်တဲ့နွယ်ပင်မျိုးပဲအဲ့ဒီနွယ်ပင်ကအပွင့်လေးကပြာနန်းနန်းလေးပဲအပြာရောင်လေးတွေအောင်မဲညိုဆိုတာရှိတယ် အဲ့ဒီနာမည်နဲ့ဒီဟာမှန်တယ်ဆိုရင်တော့လေအဲ့ဒီအယောင်ပဲပေါ့အပြာရင်းရောင်လေးเนาะအောင်မဲညူဆိုတာအပြာရင်းရောင်အဲ့တော့မြတ်စွာဘုရားရဲ့မျက်တောင်မွေးတော်တွေဟာအပြာရင်းရောင်လို့ဒီလိုဆိုလို့ရပေါ့အင်တာမကြည့်လို့ရှုလို့တတ်ပဲတဲ့မတမလှတယ်ပေါ့
Now the car, area nebido. Yet down we pound it. Mekan lady chill like their cardinal. Shui young gota the loo, a da lady, a wa young lady. No? A do low video chair and let chair video. No? Mekan lady would do a wa young lady gota. A wa young lady. Era leve a longo wa bido, a longo slade, shui young maid, chill like Lucy. တကယ်ကိုရွှေသားလေးနဲ့နှကန်းကွတ်ထားတယ်လို့ဘာနဲ့ဥပမာဒူရုံဆိုလို့ရှင်မဟာလီကားပန်းလို့ပြောတယ်ဝါနုယောင်လေးမဟာလီကားပန်းဆိုတာတော့လူတိုင်းမြင်ဘူးချင်မှမြင်ဘူးမှာပေါ့ငုပန်းဝါလေးတွေလို့ဖြစ်ပါလိမ့်မယ်တပါးနော်ငုပန်းလို့ဖြစ်လေငုရွှေဝါဘယ်တော့လို့ငုရွှေဝါတော့လို့ဝါရွှေယောင်ဝါလေးတွေအဲ့ဒါလို့ မြတ်စွာဘုရားရဲ့ညလုံးတော်မှာတွေ့ရမယ်တဲ့တခါမျက်ထောင်နှစ်ခုကိုကြည့်လိုက်မယ်ဟိုဘက်တောင်ဒီဘက်တောင်လေးတွေမျက်သားရှိတယ်မျက်ထောင်လေးတွေကိုကြည့်လိုက်မယ်ဆိုရင်မြတ်စွာဘုရားရဲ့မျက်ထောင်လေးတွေဟာနီးရဲနေတာပဲတဲ့ဟိုဘက်ဒီဘက်ညလုံးလေးတွေနီးရဲနေတာအလုံးကိုနီးရဲပြီးတော့အလွန်လှပ ချက်တည်ရှိကြည့်လို့ရှိလို့မဝဘူးဘာနဲ့ဥပမာတူတော့ဆိုပိုးပရံမိုးကြတဲ့အချိန်မှာထွက်လာတဲ့ပိုးပရံကောင်းလေးတွေရှိတယ်အဲ့ဒီကောင်းလေးတွေကကြည့်ရဂရိဘာအနီရောင်လေးတွေဖြစ်သူကရဲမဲ့တချို့ရတဲ့တော့မိုးဘူးကြဆိုထွက်လာတတ်တယ်ပေါ့နေရာတိုင်းဒေသတိုင်းတော့ရှိပြီးရှိချင်မှရှိမယ်ဒါစကိုင်းတောင်မှာတော့ရှိတယ်မိုးရွာလို့ရှိရင်အဲ့ဒီကောင်းလေးတွေကဂရိဘာလေးတွေတိုင်းပဲလက်သေးကောင်းလောက်
ပြောတယ်မြင့်နဲ့ဝန်းလို့ခေါ်တာပေါ့နော်အဲ့ဒီမျက်လုံးအလဲကောင်းမျက်လုံးအလဲကောင်းခုနပြောတယ်မြင့်နဲ့ဝန်းလို့ခေါ်တာပေါ့နော်အဲ့ဒီမျက်လုံးအလဲကမျက်လုံးကြတော့နဲ့မှောင်နေတာပဲဒါမို့လို့ပထုံးရောင်လို့နဲ့မှောင်ပြီးတော့နေတယ်မြတ်စွာဘုရားအလွန်ကြည့်လို့ကောင်းတယ်တဲ့ဘာနဲ့အလားသဏ္ဍာန်တူတော့ဆိုရင်ခပောင်းရေကြီးစီအဲ့ဒီအစီလေးကလည်းမှောင်နေတာမဲနာနဲ့နေတယ်ခပောင်းရေကြီ
ဩဇာတိတွေဘာလို့လဲနဲ့ပါတယ်เนาะဩဇာတိရဲ့အစိတ်လေးကလည်းနက်ကလေးပဲအဲ့တော့ခမောင်းကြီးကလည်းပဲနက်တယ်အဲ့ဒီအစိတ်မျိုးလေးတို့ဒီလိုတင်စားပြီးတော့သုံးတာပေါ့เนาะတခါအဲ့ဒီညနေဝန်းရဲ့ဘေးပတ်ဝန်းကျင်ကိုကြည့်လိုက်လို့ရှင်မြတ်သားတွေကရဲ့အဖြူကြီးဖွေးစွန့နေတာအလုံးကိုဖွေးစွန့နေတယ်စကြင်ကြောက်လို့ဖွေးစွန့နေတာပေါ့เนาะ အဲ့ဒါလို့ဖွေးစွန့နေတာအတော့ကိုကြည့်လို့ကောင်းတယ်စာထဲမှာဘယ်လိုရေးထားတော့ဆိုတတ္တပရတောဩဋ္ဌတံဟောတိအဲ့ဒီမျက်နှာဝန်းရဲ့ဘေးကိုကြည့်လိုက်မယ်ဆိုရင်ဖွေးစွန့နေတယ်တဲ့သူ့ဩဋ္ဌတံအလုံးကိုဖွေးတယ်တေတံဖြူစွန့နေတယ်ပန္တရံဆွတ်ဆွဖြူနေတယ်ပါတာရိကံအလုံးကိုကြည့်လို့မဝအောင်အဲကြည်ညိုပွဲရာကြည်နူးပွဲရာကောင်းတယ် ဓာတ်တနေရလူတိုင်းလူတိုင်းကကြည်ကျင်တယ်ပေါ့အလုံးကိုကြည်လို့မဝနိုင်တဲ့အရာတစ်ခုဖြစ်တယ်။ဘာနဲ့တူတော့ဆိုဩသတိတာရကသမာနာနဲ့ဩသတိတာရကဆိုတာတောက်ရှူးကျဲလို့မြန်မာတွေမှာဘာသာပြန်လေးရှိတယ်။တောက်ကြကျဲလို့ကောင်းငင်ကကျဲကြီးဟာဝင့်လက်ဖြူစွန့နေတဲ့ကျဲမျိုးလို့ဒီလိုဆိုလို့ရပေါ့နော်။ဖွေးစွန့နေတဲ့တောက်ရှူးကျဲလို့ပဲ မြတ်စွာဘုရားရဲ့မျက်နှာဝန်းပြင်ကမြတ်သားဟာအလုံးကိုလှပါတယ်လို့ဒီလိုစာပေထဲမှာအဲ့လိုဆိုထားတယ်เนาะအဲ့တော့မြတ်စွာဘုရားရဲ့ဒီမျက်လုံးနဲ့ပတ်သက်ပြီးတော့အခုလို့အဆင်းရောင်၅မျိုးရှိတာကိုတစ်ခုစီတစ်ခုစီရှင်းပြသွားတာအဆင်းရောင်တစ်ခုစီတစ်ခုစီရှင်းပြသွားတာမျက်တောင်မွေးကနေစပြောသွားတာเนาะမျက်တောင်မွေးကဟို
อันยูยาวอันยูยาวเมียดาวมวยก็อันยูยาวเอรีนาวจาโรนักขันดาลีริกาช่วยยาววายยาวเนาะเมียท้องลีริกาอันนี้ยาวเมียเนวงก็อันเนยยาวเนี่ยเอรีอันเนยยาวผู้ปัตตานาจาโรอภิวยาวเนี่ยฮะทีลูอายาวงามอยู่ขวัญชาบีโรเช่นเดียร์เราเมียสบายเย่เมียลงอัลลาบะ ดีสามาพอจูบีรอพอบยาทาร์บเอรุลูลาลาบาบาสีเดลูจ้าจันนาเยทาร์ดีจิจามาสีปีริกาเทกะจามาดีจ้าเอรีนาวมาเดค่ะสวาอาจีมาบุนิวปัตเตบีรอเมียสอบยาเยทาปะกรีเมียนลูปะกรีเมียนลูเยสวาอาจีมาบุนิวบลูเยทาร์สอตีนาปะกาวาปะกรีเกนัมมันดาสักุนาเด อันดับว่าปริยปันนีนาเมื่อสอบยาเยขันงูมาปาชีเดปกติเมียนลงดอปกติเมียสีดอหาเดปุริมาตุสริดะกามาพินิบันดีนาเมื่อสอบยากรันจินตงไลนาเกเดเมื่อสิเนปัตเตบีโรจินตงเกเดตุสไรเตียรีสวรรค์จอมพิปอลาเอรอมเมียนลงสุรากามซาโยเพลีเมื่อสิจีอากามซาโยเพล เราเห็นสภาพเยอะเราหนูบัวดงก์ปารมีดีพี่นี่ดงก์จริงๆจะกูอัดทุกเรื่องการสวรรค์นี่ชอบพี่บอกอะไรเมื่อสภาพเยอะที่ปกติเมียลงหนูหาเลยเมียนสวรรค์อาบลาวสีดงสโลเซตุยเป็ปปันเลยแต่ยูสนามเมียนนายเนี่ยแต่ยูสนามเมียนนายนี่ลาลุสมหัศจรรย์ดีว่าซาระเดินซาเนียอย่างเมียนนี่อะไรอ๋อ อ่ะมองกูดังพ่อเมียนี่สุดที่เป็นกูเบียดแต่ถ้าเราทุ่มชาเลยยิ่งทำคนน่ะยังยิ่งเราไม่สามารถเนาะเยอะสุดยามเมียนลุยเมียอาฮะป้าวันจีนเตยูสนาสุระเชื่อว่าได้ด่าดึกคู่พบยาถ้าเป็นเตยูสนาก็เปล่าชีด่าร้องลูกเขี้ยได้ด่าเนี่ยด้วยจีเมนสุโรชินเขี้ยกันเลยขนาดนั้นเบียวนี่ละเนาะเขี้ยกันขนาดนั้นเบียวนี่ละ ชิวสนาโกคุกเข่นเนี่ยไม่พ่ายไม่สุรุษิชิมัยตัวมุสันน์มาทีลูกย่อจ่าเลยบอกแต่ว่าชิมัยเนี่ยเวทาวะเนาะเยสอบยาตุยเป้าวันจีนชิมัยอควาชีเดสิทธิองค์มีเนี่ยอะไรลูกสุรเอรอนี่รามเนี่ยนามอภูญญาบามีอะไรเด็ดแต่ชาวลู่เรียกเราโยนิมาโยมัยตาเนาะโยนิมาโยมัยทั้งตัวกุศลกายเยสวงอาจอมเชลลาราลูกสุราโก เทียนชาเนาะทุชาเทียนชาละเอริมาตัมมันดาโยสนามปัตติทิวาสะรัตเทียนชาป่าวันจีนเตยุสนาเนยโยญาบะมีนัยสวาอาชีเดอ๋อปกติมีสิเนี่ยมีนานเนาะเอรอดามีดูอารุเลสังเสียมาลูบอ๋อญาตัวเปย์ตัวมีเนี่ยมาเปย์พยาจีจันุลันจิลังก็มีเนี่ย เมียเล่าหน่อยสวรรค์สุชาบุตรเราทุชาถ้าสมมติว่าอุสนาจิเมสุยเยสวาบยามีนาดาลูดารีตามันลูดารีอะมันมีนู้ดาที่โอ้ยามีเนสวาอ้อนี่จ้ะแต่ช่วงตะวันรีตรีสันนี่ยามีนาดีสิ่งของเราสิ่งเรื่องนี้สิ่งเกิดด้วยว่ารู้สุยามาทวดาวัยยามีอะไรไปเลยเอารู้เยสวาบยามาเอารู้สวรรค์อะไรสิ่งนี้รู้ยามีเนสวามาสาม เอ็ดอมยศพยามาเอ็ดลูกสวรรค์อาริชินีลูกยามเย็นเนี่ยสวรรค์มาสามุเลยเออไม่ยอมจีจ่าเลยพาร์คคู่มาไม่ใช่ทุ่งช้างมูสุระลอนสันสัมยาเลยป้อเอริมาป้าวันจันทร์ที่อยู่สนามเชียงใหม่เราความวิวเนียร์เนี่ยวะยศพยาเอ็มยศลงอ่ะเนียร์เนียร์เลยเด็ดน่าอุดค่ะ ถ้าเพี้ยนมองยิ่งจานี่ยอมย้ายลาลุไม่จะสิแล้วเพี้ยนมองยิ่งจานี่เด้อสิจะทำบิสตูเรงาตมันนักเกตอันดากาโรฮอดีเอ็งอาลีว่าสิเด้อไม่มองสุระกบามามองซงลุเปียร์อ๋อมองซงเฉยมองซงเฉยมองซงเนียสวาบาลเลลุไม่แม้สุรุษิ เองอะไรจะสิเด้อเนี่ยนิเวนตัวบีนี่ยอมสิโรนิเวนตัวเด้อ
ญาติกองเฉิงสว่าซุเนาะญาติกองเฉิงแล้วဖြစ်ရမယ်လာခွင့်နေလည်းဖြစ်ရမယ်လာလည်းမထွက်ဘူးလာခွင့်နေလည်းဖြစ်ရမယ်เนาะနေလဲဝင်တယ်လာကောင်လာခွင့်နေလည်းဖြစ်တယ်နောက်ပြီးတော့မိုးတွေကလည်းပဲတမိုးလုံးမိုးသားတွေတက်ပြီးတော့အုပ်နေတာလည်းဖြစ်ရမိုးအုပ်နေတာလည်းဖြစ်ရနောက်တစ်ခါ တောအုပ်ကြီးရဲ့အလေကောင်လည်းဖြစ်ရမယ်ကဲစဉ်းစားသာကြည့်တော့เนาะလခံလခွေတန်းကောင်မိုးမောင်တောလဲဆိုအင်္ဂါ၄တွေကိုပြောတာလခွေတန်းကောင်မိုးမောင်တောလဲလခွေနေလည်းဖြစ်တယ်เนาะတန်းကောင်ညသကောင်လည်းဖြစ်ရမယ်เนาะမိုးမောင်ဆိုမိုးတွေမိုးသားတွေတက်ပြီးတော့မောင်ကြီးကြနေတာလည်းဖြစ်ရမယ် တော့အုတ်ကြီးရဲ့အလေတော့အုတ်ဆိုတာနေပြောင်မထိုးတဲ့တော့အုတ်ကြီးကိုပြောတယ်နေလေတယ်မဲ့နေပြောင်မထိုးနိုင်တဲ့တော့အုတ်ကြီးရဲ့အလေလည်းဖြစ်ရမယ်မှောင်ရောပေါ့အဲ့ကြနော်ကဘာမှာအမောင်ဆုံးနေရာလို့ပြောလို့ရတဲ့အချိန်အမောင်ဆုံးအချိန်မောင်ဆုံးနေရာအဲ့ဒီအမောင်ဆုံးအချိန်ဒါအင်္ဂါ၄ပါးရှိတော့အမိုက်တိုက်လို့ဒီလိုဆိုလို့ရပေါ့အမိုက်လို့ရှိရင်ကခေါ်တာ ခုခေလူတွေကတော့အဲ့အမိုက်ကတပြည့်နေရာလဲသွားတောင်းသုံးသေးတယ်အင်ကြီးကောင်းကောင်းလေးဝတ်လာလို့ရှင်တယ်မိုက်လာကြီးလာပြောတယ်ဟုတ်လားခုခေကတော့ကောင်းတာလုပ်လဲမိုက်တယ်လို့ပဲပြောတယ်အဲ့တော့အဲ့ဒီအမိုက်ပြောတာမဟုတ်နော်အဲ့တော့အမောင်ကြီးမားတဲ့အမောင်တူကြီးလွှမ်းခြုံနေတာအင်္ဂါ၄ပါးနဲ့ရှိတဲ့နေရာကြီးမားတဲ့အမောင်တူကြီးလွှမ်းခြုံနေတယ် အဲ့ဒီကြီးမားတဲ့အမောင်တူကြီးလွှမ်းခြုံနေတဲ့နေရာမျိုးတောင်မှပဲတဲ့တေယုဇနာပတ်ချမြင်ရတယ်ဟောရှစ်မိုက်ပတ်ချမြင်နေရတယ်အဲ့တော့မြတ်စွာဘုရားရဲ့မျက်လုံးတော်ကိုအမောင်ကအကာအကွယ်မလုံးနိုင်ဘူးဆိုတဲ့အဓိပ္ပာယ်ရတာပေါ့အမောင်ကအကာအကွယ်လုံးလို့မရဘူးမြင်ရတယ်ကဲဒါရင်လားဆိုမကဘူး စွမ်းအာကြီးမာတဲ့မြတ်ဗုဒ္ဓရဲ့မျက်လုံးကဘာတွေရှိတော့ဆိုနတ္ထိသောကုတောဝါကဝတံဝါပါကာရောဝါပပတောဝါခိသောဝါလတ္တဝါအာဝရဏရူပဏံသဒ္ဒနာယအေးမြတ်စွာဘုရားရှင်ကမမြင်ရအောင်နာယဉ္ကြီးပိတ်နေမယ်တခါရွက်ကြီးကကွာနေတယ်တရားကြီးကကွဲနေတယ်တောင်ကြီးကချားစီးနေတယ်နော် ချုပ်ကြီးတွေကပိတ်နေတယ်နွယ်တွေဖုံးနေတယ်เนาะအဲ့ဒီလိုဟာမျိုးလဲတခုမှမရှိဘူးတဲ့မြတ်စွာဘုရားပါဘာကြီးပိတ်နေနေအကုန်လုံးမြင်ရတယ်လို့ဆိုလိုတယ်ဒါပဂတိမျက်လုံးရဲ့မြင်စွာအားကိုပြောတာเนาะအဲ့ဒီလောက်ထိအောင်တောင်ကြီးတွေကွဲထားလဲမြင်လို့ရတယ်เนาะဒရိုင်းကြီးတွေချထားလဲပဲဟိုဘက်ကိုလှမ်းပြီးတော့မြင်လို့ရတယ်လို့ဒီလိုဆိုတာအဲ့တော့မြတ်စွာဘုရားရဲ့ ပဲကတိမျက်လုံးရဲ့အစွမ်းအစာအလွန်ကြီးမားတယ်လို့အဲ့တော့တာမန်လူတွေဘယ်လိုလုပ်ပြီးတော့ဒီလိုမျက်လုံးမျိုးရှိနိုင်တာဒါအဘိညာဉ်မျက်လုံးလည်းမဟုတ်ဘူးဉာဏ်မျက်လုံးလည်းမဟုတ်ဘူးပဲကတိမွေးရပါမျက်လုံးရဲ့အစွမ်းတက်တယ်အဲ့တော့ဘုန်းကြီးတို့ကကုသကံတော်တော်နဲတယ်လို့ပြောရမှာပဲဒီအထဲမှာဟိုဟာဖြစ်ဒါဖြစ်မွေးလိုက်ရတာမျက်လုံးကမျက်မှန်တက်လို့ကိုမဆုံးနိုင်ဘူးဒီဂရီတွေပဲ
ပြောထားတယ်လေမြတ်စွာဘုရားတဲ့ဒီပူရိမကမ္မသုစရိတာဘိနိဗ္ဗာန်ဒေနာတဲ့ပူရိမသုစရိတာကမ္မဘိနိဗ္ဗာန်ဒေနာရှင်းဘုရားတော်ကသူကောင်းတဲ့ကုသိုလ်တွေကိုအများကြီးလုပ်ခဲ့တယ်အဲ့ဒီကုသိုလ်စွာအားတွေကြောင့်ရတာတဲ့ဩအချောင်ရတာမဟုတ်ဘူး နက္ခဖန်ဆင်းပေးတာလည်းမဟုတ်ဘူးတကိုးရှင်တယောက်ကပေးတာလည်းမဟုတ်ဘူးအလကားသာရတာလည်းမဟုတ်ဘူးသူလုတ်ခဲ့တဲ့ကုသိုလ်ကံဆိုမတမ်းမသိချလူတွေမှာရနိုင်တဲ့စွမ်းဤတတ္တိတွေဆိုတာကိုလုတ်ခဲ့တဲ့ပုံမှာမူတည်တာလေဘယ်သူပဲဖြစ်ဖြစ်ကိုလုတ်ခဲ့တဲ့စွမ်းဤတတ္တိတွေကဘလောက်ကြီးမားတယ်မျက်စိစွမ်းအားကိုဘလောက်ပေးနိုင်တာဆိုတာနဲတော့မှာမဟုတ်ဘူးเนาะမြတ်စွာဘုရားလုတ်ခဲ
Tharimagavu alon anseya kaunet miyasa vyaye
ญาณลงหน่อยสุชาหมู่อ่ะดุริยะပြောจ๋าเลยหมอล่ะชาลงไม่ด้้วยไหนเนี่ยอย่าสวยบ่าတော့กายวุฒิเนี่ยอัจจะดุหรอกายวุฒิเนี่ยมาอัจจะตอนชาไปတော့ไม่ย่านနိုင်တော့ชุบป่วยดิแท้ๆมาอัปยอดตอนยังไม่รู้หรอกชาชาบ่รู้เออกายวุฒิเนี่ยอัจจะดุอชุบแท้มาอคลิจะตอนยังไม่เห็นနိုင်รู้หรอกดิโลสู่จ๋าเลยพอชาด้้วยบ่ขัด ဟောမြတ်စွာဘုရားကြတော့ကြည်သူရဲ့မျက်လုံးတော့ရဲ့ဒီစွမ်းအားဟာဘလောက်ကြီးတုံးဆိုအဲ့ဒီမှာရေးထားတာအေကံစေတိလဖလံနိမိတံကတ္တဝါတိလဝါဟေပခိပေယနန်းစီလေးတစီနန်းစီလေးတစီကိုတဲ့အမှန်သားလေးလှုပ်ပြီးတော့နန်းဘုံထဲမှာရောထည့်လိုက်တယ်တလဲစာလောက်လှဲတဲစာလောက်နန်းဘုံထဲကိုရောထည့်မှုပြလိုက်နော် မွေပြလိုက်ပြီးတော့မြတ်စွာဘုရားအဲ့ဒီနန်းစီလေးပင်နာရောက်နေတယ်ဆိုတော့ရှာပေးနိုင်တယ်တဲ့ဒီလိုဆိုတာเนาะဘလောက်မျက်လုံးရဲ့စူရှာမှုကောင်းတယ်ဆိုတာစဉ်းစားကြည့်ပါလေအဲ့ဒါကိုစာပေမှာဘယ်လိုရေးထားလို့ဆိုအေကံစီတိလဖလံနိမိတံကတ္တဝါတဲ့နန်းစီလေးတစ်စီကိုတဲ့အမှန်သားလုပ်ပြီးတော့တဲ့တိလဝါဟေပခိပေယတဲ့ဒီ นันตะเลหลอกชื่อเดนั่นบุญนี้เดแท้ไล่บาเดติญญีวะติลันติละพลันอุตริยะเนี่ยมัสสวะพะยาไอ้ห่าฮักกูชาปะไหนเนี่ยโหลดิโซโซโหลเนาะนั่นนี่ตองชาปะไหนเนี่ยเอวงปริตุฏฐังปะกาวะโตปากติกังปากติกะมันตะสะกุเดมัสสวะพะยาเนี่ยเม็ดล้งเนี่ยซ้วนอาหาตะหลอกจีมาเดอ๋อดาก็อะระมหานิริตะ ပါဠိတော်မှာရေးထားတဲ့စကားလုံးပဲတခါမှဒါမတွေ့ဘူးเนาะတခါမှမတွေ့ဘူးဒီပြန်စာပေမှာပြောတာအဲ့တော့မြတ်စွာဘုရားရဲ့ဘဂတိမျက်လုံးရဲ့စွမ်းအားဟာတလောက်ကြီးမားတော့ဘုန်းကြီးတို့တွေလို့အချိန်တန်ငယ်ကတည်းကမုံမွဲလို့မျက်မှန်နေနဲ့အားခဲနေရတဲ့မျက်လုံးနေနဲ့စာလိုက်ဘယ်လိုတော့တော်တော်ညံ့တဲ့မျက်လုံးနေပဲတော်တော်ညံ့တဲ့မျက်လုံးနေဟာ တော်တော်ညံ့တဲ့ကုသိုလ်ကံကြောင့်ဖြစ်လာလို့ဖြစ်မှာပေါ့တော်တော်ညံ့တဲ့ကုသိုလ်ကံအဲ့တော့မြတ်စွာဘုရားဒီလိုမျက်လုံးစွမ်းအားရှိတဲ့မျက်လုံးရတာအလကားရတာမှမဟုတ်တာ950စန္ဒီပတ်ထဲမှာနည်းနည်းပါးပါးရှာကြည့်လိုက်တဲ့အခါကျတော့တိဝိဇ္ဇဆိုတာရှိတယ်လေတိဝိမင်းကြီးရဲ့ဇာလံမြတ်စွာဘုရားမျက်လုံးကိုဖောက်လှူခဲ့အဲ့တော့ဖောက်လှူတယ်ဆိုတာဘယ်လောက်ထီအောင်ဒီလို တိဝိမင်းကြီးဘုရားလို့မျက်လုံးတွေကိုလှူခဲ့တာဟာစာပေကျမ်းကနေမှာဆိုကောင်းငင်ကကျယ်တည်တဲ့တောင်မကများတယ်လို့ဒီလိုဆိုတာပေါ့အဲ့လောက်မျက်လုံးတွေကိုလှူဒန်းခဲ့မှာတော့ဒီလိုမျက်လုံးမျိုးရတာနဲတောင်နဲသေးတယ်လို့ပြောမှာပဲเนาะစာပေကျမ်းကမှာဆိုတော့လေးတင်ကြီးတန်းကမ္ဘာတသိမ်းပါရမီဖြည့်တုံးကမျက်လုံးတွေဖောက်လှူခဲ့ရတာဟာတဲ့ဒီ ကောင်းငင်ကကြက်တရားတွေမကများလာပါတယ်လို့ဒီလိုဆိုတာအဲ့တော့တမန်ပုဂ္ဂိုလ်တရားနေနဲ့စဉ်းစားကြည့်တယ်တော့မျက်လုံးတွေဖောက်လှူအောင်ဆိုအတော်ကြောက်စရာကောင်းတာပဲလို့ဘုရားဖြစ်ဖို့ရလက်တွန့်သွားကြဘုရားဖြစ်ဖို့လက်တွန့်စရာဖြစ်လာเนาะဘာလို့လဲဆိုရင်မျက်လုံးဆိုတာလူတွေတန်ဖို့အထားဆုံးအရာတစ်ခုဖြစ်တယ်လေမျက်လုံးဆိုတာ ဒီပြင်ဟာလူကောင်းလူမဲ့ကိုကိလို့မျက်လုံးလှူတာတော့တေမယူဆိုတဲ့မျက်ကြည်လွားလူကတော့လှူလို့ရပါတယ်အဲ့ဒါတော့ကိုမလို့ကျင်တော့မပေးဘူးခုတည်းသုံးမွင်တော့ဘူးလေအဲ့ဒီချိန်ဒါလေးတောင်နှစ်မျောတဲ့လူကရှိဦးမှမသိဘူးเนาะအဲ့ဒါတောင်နှစ်မျောသေးတယ်နည်းနည်းအဲ့တော့မြတ်စွာဘုရားဒီအရှင်လတ်လတ်ကိုမျက်လုံးကိုလှူနိုင်တဲ့စွမ်းရည်တတ္တိ ရှိတဲ့ကုသိုလ်စေတနာစွမ်းအားဟာအလွန်ကြီးမားတာဒါကြောင့်မို့တိဝိမင်းကြီးဘုရားတော့သူကဘာတွေပြောလာတော့ဆိုတော့ချစ်တိဝိမင်းကြီးနေထိုင်တဲ့အချိန်မှာတိဝိမင်းဆိုအလှဝိတန္တရာမင်းလို့နာမည်မကြီးပေမဲ့လို့လှူတဲ့နေရာမှာတော့အလွန်ကိုရယ်ရောသူတယောက်ဖြစ်တယ်ပေါ့နော် ညမစာပေထဲမှာတော့အလှရဲမင်းဝိတ္တန်လို့သာဆိုတာအလှရဲပြီးမင်းတိဝီလို့မဆိုကြဘူးဝိတ္တန္တရာပဲပြောကြလေရှိတယ်ပေါ့နော်
ตัวตัววิธันดราหลุดาเลยทีวีเมนี่หลุดาปูบิโรโหชิมาเรหลุดองเปียวมาผิดเลยวิธันดราเมนี่เซมิโรจิเปหลุดาเลยนาบิโรตาโรเนตมิโรหลุดาเลยมะดีเดวีโกหลุดาเลยทีวีปิสิเรหลุดาอะอะเปียงก็หาได้จิเปก่อตูมาไม่ป่าละเออทีวีเมนก็ตูชีเรเมียนลงพ้าหลุดาเลยสอตูหลุดาปูบิโร สวนจีดาพอเนาะไอ้တော့ทีวีเมญีสิเตยะจ้ะတော့ญัสิเมญเนี่ยปุญญาอีเดียวยောက်ล่ะยောက်ลาพี่တော့ตัวดูฤอัปปตังเทรวะสักขุนยาสิตุมาก็ดอตัวบ่มาไม่เหมียวเด้ตัวญัสิดิบ่มาไม่เหมียวเด้เอ้อญัสิดิตะลงยาจนโหลหลุบ่าเด้ เออนายอกตู้ตะลงหลุไล่เดี๋ยวตะลงสิบ่เด้ตัวอะไรปုံหน้าแหละเดี๋ยวตะลงสิอยู่จ๋าบ่ติวิเมญญีเสียเมลงตะลงตู้หลุบ่าเด้ตู้อ่ะเมลงณะลงสะลงไม่ใช่อูเด้เออตะลงเนาะตู้หลุบ่าแล้วสักขุมเมเดหิยาสิโตลาต้องน่ะโหไปบ่าเด้สรอกติวิเมญญีบ่าเปล่าตรงซอเมนบิดูก็อาจารย์ไปไล่ถ่าตรงเนี่ยเมลงหลุบ่ เปลลงหลุขันโมงาสีเมมิตรก็อาจารย์ไปดาตรงเนี่ยโลกมาตุทุษสสังยาตสิอุตตมิงกายะมาหุนิตังปุริเตนาทุษสสังโลกมาส้นหมู่แค่ๆซ้องอย่าမျက်စိပဲกว่าเข้าตาบ่မျက်စိဆိုတာเบ้ส้นไหนมาတော့ทีเนี่ยอ่ะส้นญินส้นไหนอ๋อမျက်စိเบ้ไปไหนมาတော့ อเมสนุอเมตโนท้าได้เมสุเมสิไม่ตัดตะลุดาส่งออกส่งออกอะคูทีโลตําโพชิละได้อะอย่าตะคูเมบดุวะนี่พี่อาจารย์ไปไล่พี่รอง้าสิลาพี่รอเมลงหลู่ดาตรงโนสอเมลงตองหมู่ลาดาตรงเนาะเมลงตองหมู่ลาดาตรงเอริโลเมลงမျိုးสอหาอลนหลู่เวอ่ะอลนคักแค่เด้อลนหลู่บ่คักแค่เด้ เออหลุลนหลุบุคักแค่เลยหาบาเพลุลาพี่တော့ง้าหูลาต๊องน่ะတော့ဆိုတော့ตูนักกันนี่จําไปไล่เนี่ยบ่เลยแม้นติวิเมนเสียเมลงตะลงตั้วต๊องอ้องผิดมั้ยแม้เมลงบ่เมียหูสันโดอาวาช่องตั้วเนี่ยไอ้เมลงตะลงนั้นตั้วต๊องต๊องไล่รู้ส่วนเมตูหลุมาเว้ลูกจําไปไล่เออแล้วติวิเมญญะบาเปล่าတော့ซอ ยีนะอาทินะอาเกสิยัมมัตถะมะภิปัตตยะเตติอิสสันตุติงกัปปะละภะสักขุนิภิมนาเอบาลีตะแกเมนโลจนายะบาสิเมนะเมนโลจนายะบาสิเมเตเมนโลจนะเมลงงาเมยสิกอาจารย์โหเรนี่อโลยินสานะริงงาผิดบาเมเตเอกันติยาสมานัตตะอุปยานิตระมะเมงงาตะลงเมตองนางาเมงโหณะลงสะลงไปไล่มากว่าเนาะ เมลงณะลงสะลงโกหลุไล่มางาด้วยไม่ฉันเนาะกูกลุ้มเลยสีเดเมลงณะลงสะลงหลุเลยตะสักขุมาเกษะสนัตตะเปกขะตอยะไดสะเตตนตะดิสะเตตะเมสะดูเด้เมเมลงเลกองพี่รอเมเปียวชวนๆตั้วรองาณะลงสะลงหลุบ่แม่เมยะสันนะฤิเป็ดบาสิทีหลุเปียวไล่ตาเปียวพี่รอตะมาโรโขขอพี่รอเมลงโหถုတ်ไคนา ထုတ်ခိုင်းတော့တိုင်းပြည်မှာရှိတဲ့အမတ်ကြီးတွေတို့မင်းအကြံပေးတွေတို့မိသားစုတွေဝိုင်းကန့်ွက်တာပေါ့မလုပ်ပါနဲ့မလုပ်ပါနဲ့တင်းကန့်ွက်ကြတယ်နော်ဒါတွေမလုပ်ပါနဲ့ဆိုပြီးတော့အတင်းကန့်ွက်ကြပြီပဲမရဘူးနော်အဲ့တော့ဘယ်လိုပဲဖြောင်းမြဖြောင်းမြတိဝိမင်းကြီးကနားမထောင်ဘူးဘယ်သူမှာသူလူမှာပြီးတော့ ပြောကြတယ်အသီးဝင်မင်းကြီးကိုဒါတွေမလှူပါနဲ့တဲ့တပြည်ရည်လှူစမ်းမှာရှိတဲ့ငွေတွေရွှေတွေဘယင်းစီစဉ်ဥစ္စာတွေလှူစမ်းမှာမျက်လုံးတော့မလှူလိုက်ပါနဲ့ဟောရစီမမြင်နေဘဝရောက်မျက်လုံးတော့မလှူလိုက်ပါနဲ့လို့ဆိုတော့သူကဘာပြောတော့ဆိုယင်ညရာစီတင်ကြီးတည်းတောင်းနာကိုသာပေးရမကွာတဲ့မတောင်းနာငါမပေးဘူးတဲ့သူကရွှေတောင်းနာမှာမဟုတ်တာတဲ့သူကမျက်လုံးတောင်းတာတဲ့အဲ့တော့တောင်းနာကိုသာငါလှူမယ
lu bu de
ตั้วหันตะเมวะตัตตามิยัมมันยาสติเปญมโนปุญญาจิตองน่ะง่าอเมลุงตองน่ะถ้าจะมองง่าเมลุงแม่หลุเวบามาติเปญชวยริงวยริมหลุนายดาบะหลุเมอะเรหลุปุญญาจิตองเนี่ยไตหลุไล่ตาอะเมลุงน่ะเพกกูตะมาเราผอกพี่รอเสคขะไล่ตาเนี่ยเมลุงนี่อ่ะเปลี่ยนถั่วล่ะตรุเคกะเสยะละซ้วนเนี่ยเนาะละญูเนี่ยกอทุ้งเสียมหลุ เสกขะไล่ตาเนี่ยญะลุงเนี่ยปิ้วบีเพิ่มไปถั่วล่ะไอ้ปิ้วถั่วลาบีสุดแล้วไอ้คาจรก็เจ๊เนี่ยญะจ้องโหဖြတ်ပြီးတော့ปุญญาရဲ့လက်แท้มาญะลุงอလုံးไล่แท้ไล่ตาเนาะဘယ်လိုမျက်ပြန်ပြီးတော့တောက်မသိဘူးအဲ့ဒါသူ့ญะลุงကိုအဲ့ဒါဖြတ်ပြီးတော့หลุไล่ตาเนาะအဲ့ဒီမှာหลุไล่တဲ့အခါမှာ ตีวิเมญญีอ่ะญะลุงตะแกก็วางแยกวางตาหลุไล่တယ်အဲ့ဒါလို့หลุပြီးလိုက်တဲ့အခါကျတော့မှာတရားမင်းကြီးကသူ့အကြံပေးတယ်ပေါ့သူ့ရဲ့စွန့်ရင်တတ်တီးတွေကိုသိရပြီတလောက်ထီအောင်ရရောတယ်တီဝိမင်းကြီးဟာတန်ဖိုးရှိဆုံးမျက်လုံးတော်မှာပဲဒီလိုหลุနိုင်တာတဲ့အဲ့ဒီหลุလိုက်တဲ့မျက်လုံးအစာတစ္ဆာဆိုလိုက်ပါတဲ့တစ္ဆာဆိုရင်ပြန်ရပါလိမ့်မယ်လို့ တရားမင်းကြီးအကြံပေးတယ်အကြံပေးတော့အဲ့ဒီမှာသစ္စံတေဘဏမာနတ္တပုဏ္ဏစက္ခုဘဝိတ္တိတစ္ဆာဆိုလိုက်ရင်မျက်လုံးပြန်ပြီးတော့မျက်လုံးကတော့ဟိုခုခေတ်တော့အသေးကိုတချမ်းချမ်းလိုက်ရင်အသေးကပြန်ပြီးတော့ပွားလာတယ်လို့ကြားလာမျက်လုံးကတော့အဲ့လိုပွားမှမဖြစ်ဘူးเนาะမျက်လုံးကအပင်ပေါက်လာမှာတော့မဟုတ်ဘူးနဲ့တူတယ်ကြား တဲ့ပင်တော့ခုတ်လိုက်လို့ရှိရင်အတက်ထွက်လာတယ်အဲဒါလို့မဟုတ်ဘူးသူကအဲ့ဒီကြတော့သစ္စာဆိုတာဆိုသူသစ္စာဆိုတယ်ရေမှန်ရာစိတုမာယန္တိနာနာခွတ်တာဝနေပကာတဲ့သူစီမှာလူအမျိုးမျိုးเนาะတိုင်းပြည်မျိုးမျိုးဒေသအမျိုးမျိုးကလူတွေသူစီမှာလာကြတယ်တဲ့လာလာပြီးတော့တောင်းကြတယ် ယောပိမံယာစတိတ္ထသောပိမေမနာသောပိယောအဲ့လိုလာတောင်းခန္ဓာတွေမှန်သမျှဟာသူဟာစိတ်နှလုံးအောင်လှူလိုက်ပါတယ်။တောပိမံယာစတိတ္ထသောပိမေမနာသောပိယောလာတောင်းတဲ့လာတောင်းတာကြောင့်သူစိတ်ညစ်တာတခုမှမရှိဘူး။မတောင်းတော့တောင်းရမလား။တောင်းရများလို့ခုခေတ်ဆိုရင်မောင်းထုတ်လိုက်တယ်လေ။ တချို့များဆိုအလူခံမလာရဆိုပြီးအိမ်တော်စာရေးထားတယ်အလူခံသီးခံမှာလို့လဲရေးတယ်နော်အလူခံလာလို့ရှိရင်မောင်းတော်ထုတ်လိုက်တယ်အဲ့တော့တိဝိမင်းကြီးကတော့အဲ့လိုမဟုတ်ဘူးသောပိမေမနာသောပိယောလာတောင်းသမျှသူဂျင်းတ်တယ်အေးဒေနာသစ္စာဝေစေနာဒီမှန်သောစကားကိုဆိုရတော့ကြောင့်စက္ခုမေဥဒ္ဒပစ္စတာသူ့မှာမျက်လုံးအသစ်ပေါ်ပေါက်ပါစေလို့အဲ့ဒါလို့သစ္စာဆိုလိုက်တဲ့အခါကျတော့ ยะลงอ่ะเปลี่ยนยะล่ะทีคราวนี้เอลุจ่าတော့แหละဟုတ်သားပဲเนาะลาตองนองก็เลยตะจ้าแม่แม่ตัวตู้เยตระเตยาကိုติฉินတော့ลาตองน่ะตัวပဲเนาะหลู่ราတော့ตัวก็ตะเกหลู่ราပဲโหสัตแท้ก็นี่ตะยุ่งส่องပြီးတော့หลู่ราမျိုးမဟုတ်ဘူး အခုခေရုပ်ရှင်ကာရလို့ရုပ်ရှင်ပြတာလို့ဟာမျိုးမဟုတ်ဘူးတကယ်လှူလိုက်ရတာလှူတော့ငါနော်ဇန္နာယုံအတုလောက်တာမဟုတ်ဘူးတကယ်လှူလိုက်ရတာတကယ်လှူပြီးတကယ်သစ္စာဆိုလိုက်တဲ့အခါကျတော့သစ္စာရဲ့အစွမ်းအားနဲ့ကုသိုလ်အစွမ်းအားတွေဟာအမတမအမခမ်းမဲ့ရှိတယ်ပေါ့ဒါပြန်အဲ့ဒီရလာတဲ့မျက်လုံးကလည်းသေးတဲ့မျက်လုံးမဟုတ်ဘူးနော်သေးတဲ့မျက်လုံးမဟုတ်ဘူးတီတော်ကုတ်တံတီတော်သေးလံတ
ที่วิมินยาลุไลลุติสาสุไลลุยาลาเรติสามยาลุงะติสาสวาอันเนยาลาเรมยาลุงนั่นเป็นการเรศูสนาเตยาที่อมยันไหนเนี่ยเป็นการที่มยาลุงเนี่ยเราคือยศวิยาบัวยาลาเรคามาเราติยูสนาเวโหที่วิมินเลตเตดงานีบีโรบัวดงานีมยาลุงลุไลลุยาลาเรติสาจาวยาลาเรมยาลุงจารุยูสนาเตยาเร
Tamanda yosana tata tadana nubondi me. Eraria, sansa mua, chima larebo. Ti guduria, no? Eri guduja, yusana diatia. Ti yaloha, yena zwanshi lare. Nasaka mata pramati kaisi. Misana ida siwiti. Ello tu chara mialoni yalare kajaro. Tugodu uranjura, uranjure ni ne piora, no? E tashi dadwari di loga machi. Sonje ludan pikaya jene tara barakuma mishibabu. Tege ludan dite. Dadwana manutan saka sako lude yes. Yesi lulaita ha. Let him be. Sakon amanudan, ludi miasi de, sent dalone, namiasi miunga yala re. Kudu ye swan ane yala. The jamming up panibira, mohu, tu ye kudu seka devido, a jupe later. Piomezin, tetama with a nia ludom bioluya. Tu sirena swan a longimara, no? A longima di dreja. Ludari yane miasi talongo, lulaitane. Nadi yana name, yes, in you. Ludie sent alone, yes, in you. Do ya like de lo. Do you mean you want Marty loop your vera sheep? Oh, as I said, Emma, divisa go patchy messoe. Tis Madame shall dream up your body. A good yes of Yanagan Gromian letter, Male. Dilum yellum, om yom yaswa, soon to get it. Serena swan aria, lunchy market. Oh, Eri kudu swan aria jump. ยัสสะพะยาบวชมายะละเดญะลงอ่ะอะคูเกะตุทูชาพี่รอซวนอาจีมาเดญะลงโหยะละဖြစ်ပါတယ်ဒါကြောင့်မို့ကုตุကံซวนอาจีมาမှုကိုတရုပ်ဖော်ပြတယ်ရဗုဒ္ဓရဲ့ญะလုံးนี่ရဲ့ซวนอาจีมาတာတွေဟာအเจ้าမဲ့ဖြစ်ပေါ်လာတာမဟုတ်ဘူးជីมาတဲ့ซวนอาရှိတဲ့ကုตุကောင်းမှုကြောင့်မျက်စိซวนอาတွေရတာဖြစ်တယ်လို့ဘုန်းကြီးတို့တွေရုံကြီးမှတ်သားကြပြီးတော့ဒီနေ့မြတ်ဗုဒ္ဓရဲ့ ဒီစွမ်းအားကြီးမှာမြတ်ဗုဒ္ဓရဲ့မျက်လုံးများဆိုတဲ့ဒီအမတ်တိအပိုင်းတိကိုနာယူမှတ်သားကြပြီးတော့အခုလို့စွမ်းအားကြီးမှာတဲ့မျက်လုံးရခြင်းဟာစွမ်းအားကြီးမှာတဲ့ကုသိုလ်ကံတွေကြောင့်ရရှိတာဖြစ်တယ်လို့ကိုစီကိုစီမှတ်ယူပြီးတို့တွေတွေလည်းကုသိုလ်ကောင်းမှုတွေများစွာလုပ်ရင်ကြီးမားတဲ့စွမ်းအားတွေတို့တွေတွေလည်းရရှိမှာဖြစ်တယ်လို့စိတ်ထဲမှာ ສວາອາຣິຈີມາບີກຸດຸດຍາໂຈຊາອາທົ່ງໄນຍະວ່າຊີກົງຕະດີສາທຸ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 ເມດຕາໂພຍອໍຕັດຕະວາມຍາສວາເມດຕາມຍາສວາເພຍັງກວາເພຍັງກວາຊັນນາຈະວ່າຊີຊັນນາຈະວ່າຊີຕັດຕະວາມຍາສວາ เพียงกว่าเพียงกว่าชันนาจะบาสิชันนาจะบาสิมิตรตาเยจังมิตรตาเยจังต้องกาภังต้องกาภังเล่นจังจะบาสิเล่นจังจะบาสิมิตรตาเยจังมิตรตาเยจังต้องกาภังต้องกาภังเล่นจังจะบาสิ เสจัมมาเสจัมมาโลยาสันดะปิบาติโลยาสันดะปิบาติเสจัมมาเสจัมมาเสจัมมาโลยาสันดะปิบาติโลยาสันดะปิบาติพลันตันทุกขปิงเกสามิตรปุญญิญจุติงกมะ Manotra-di-tavita-mpa-vayyan-du-tu-kandaka Mita-pau-ne-indu-ting-e-ma Supam-pu-am-mita-da-hu-yam-yu-pa-ving-vila-min-ni-yau-nyin-sha-yong-pong-so-ya-jin-yau Tavita-n-chim-e-o-tong-no-so-mya-swa-tat-va-do-i Manotra-di-mya-mya-pshu-sin-i-chi-lien-di-ye-zin-bhi-tien-sin-na-lo-di-hu-do-ji-ay-nyi-at-vien-nai Dukha vengasa sintaura imya jita daya puan lan chanda dukha dihudo kumodara javanodi
พ่อหลานดาวันตาชิมอยู่วมลุลีจินุเวจงผู้เป็นญาติคนนี้เพียงเวตุกันนักลีเอาลีเดียวเสด็จยังบิดดีหุดอย่างนั้นดีบ่าวยันดูกองสวามเมตุใจลายวิเนจ้าภาษีคงตัดที